ရင်ရာမ30ကမင်းသမီးစုတီတာကိုရွေးချယ်ခဲ့ရတဲ့နောက်ွယ်ကလိုဝက်ချက်အကြောင်းအရင်ထိုင်းလူမျိုးအများစုဘယ်တော့မှမသိခဲ့ကြတဲ့ဖြစ်ရမှန်ဇလံချက်ဂရီပင်မင်းဆက်ရဲ့ဆွဲဆောင်မှုရှိတဲ့တမိုင်းကြောင်းမှာဘရင်မင်းမြတ်ရဲ့အနားမှာရက်တည်ခဲ့ကြတဲ့အမျိုးသမီးတွေအကြောင်းဟာအမြဲတမ်းအပြောများပြီးစိတ်ဝင်စားဖို့ကောင်းလာပါတယ်။ဒါပေမဲ့မိဖုရားကြီးစုတီတာအမြင့်ဆုံးရာထူးနေရာအထိတက်လန်းလာပုံကတော့အဲ့ဒါထက်ပိုပြီးစိတ်ဝင်စားဖို့ကောင်းတယ်လို့နက်နက်ရှိုင်းရှိုင်းအတိတ်ပဲရှိလာပါတယ်။ဒီနေ့မှာတော့နောက်ွယ်ကလိုဝက်ချက်အကြောင်းအရာတွေကိုအသေးစိတ်တင်ပြပေးသွားမှာပါ။ဒါဟာအချစ်တစ်ခုတည်းကြောင့်တင်မဟုတ်ပဲခေတ်သစ်ကာလမှာထိုင်းပြည်သူတွေရဲ့ချစ်ခင်မြတ်နိုးမှုကိုရရှိစေဖို့အတွက်ဗျူဟာမြောက်ပြီးတင့်တော်ဆုံးပုဂ္ဂိုလ်ကိုတေချာစွာရွေးချယ်ခဲ့ခြင်းဖြစ်ပါတယ်။တော်ဝင်နန်းတွင်ရဲ့ဂုံဒရက်တွေကြားထဲမှာဘရင်ရာမ30ကဘာကြောင့်ဒီအမျိုးသမီးအပေါ်မှာအကျွမ်းမဲ့ယုံကြည်မှုပုံအပ်ပေးခဲ့ရတာလဲဆိုတာကိုလူအများကသိချင်နေခဲ့ကြပါတယ်။စစ်ဘက်ဆိုင်ရာစီကံစနစ်အပေါ်လေးလေးနက်နက်တန်ဖိုးထားတဲ့စစ်တီတော်ဘရင်တစ်ပါးအနေနဲ့မင်းသမီးစုထိတာရဲ့စိတ်သက်ပိုင်းဆိုင်ရာဟာမိမိရဲ့စိတ်သက်နဲ့ထပ်တူကျနေတာကိုသူမြင်သိခဲ့ရပါတယ်။ပန်းကျဲတဲ့မင်္ဂလေးဘဝကနေခွန်အားနဲ့စီကံကိုတက်တည်ပြတဲ့စစ်ဝတ်ဆောင်အထိပထမဆုံးအဓိကအကြောင်းရင်းကတော့သူမရဲ့ခိုင်မာတဲ့စစ်ပတ်ဆိုင်ရာအခြေခံအုတ်မြစ်ပဲဖြစ်ပါတယ်။မိဖုရားကြီးစုထိတာဟာတော်ဝင်နန်းတွင်းမှာတက်တောင့်တက်တာနဲ့စတင်တာဝန်ထမ်းဆောင်ခဲ့တာမဟုတ်ပဲတမတော်ထဲမှာကိုလေးကျင့်ပြိုးထောင်ရမယ့်ခက်ခဲတဲ့လမ်းစဉ်ကိုရွေးချယ်ခဲ့တာဖြစ်ပါတယ်။သူမဟာလေထီးခုံတင်တန်းအပါအဝင်ပြင်းထန်တဲ့တိုက်ခိုက်ရေးတင်တန်းတွေကိုအောင်မြင်ခဲ့ပြီးတင်းကျပ်တဲ့စီကံကြောင့်လူသိများတဲ့အထူးတပ်ဖွဲ့ဖြစ်တဲ့ဘရင်တပ်တော်ဆောင်တပ်ဖွဲ့မှာတာဝန်ထမ်းဆောင်ခဲ့ပါတယ်။သူမဟာဘဝလက်တွဲဖော်တက်တယ်မဟုတ်ပါဘူး။ခြေလန်းတိုင်းမှာဘရင်ရဲ့ဘေးအန္တရာယ်ကင်းရှင်းရေးကိုကာကွယ်ဖို့အမြင့်အသင့်ရှိနေတဲ့တစ္ဆာရှိစစ်တီတော်တဦးလည်းဖြစ်ပါတယ်။လေ့ကျင့်ရင်ကွင်းပြနဲ့လက်တွေ့ဘဝတွေမှာစစ်ဆေးမေးမြန်းပြီးရရှိလာတဲ့တစ္ဆာရှိမှုဟာမလုံမခတ်ပဲခိုင်မြဲတဲ့ယုံကြည်မှုရဲ့အခြေခံအုံမြစ်ဖြစ်ပါတယ်။ဒါဟာအမျိုးသမီးတွေစီမှာတွေ့ရခဲ့တဲ့အရေးချင်းတစ်ခုဖြစ်ပြီးဘရင်ကြီးကတူမကိုနန်းတွင်းမိဖုရားကြီးအဖြစ်ရွေးချယ်ခဲ့ရတဲ့အဓိကအကြောင်းရင်းလည်းဖြစ်ပါတယ်။နောက်ထပ်ကွယ်ဝတ်နေတဲ့အကြောင်းရင်းကတော့တူမရဲ့နှိမ်ချမှုနဲ့အပြစ်ပြောစရာမရှိအောင်ပြည့်စုံတဲ့အမှုအကျင့်ယဉ်ကျေးမှုတို့ကြောင့်ဖြစ်ပါတယ်။တော်ဝင်နန်းတွင်းရှိလူတိုင်းရဲ့နှလုံးသားကိုဖန်ဆားနိုင်တဲ့အသက်ပညာဉာဏ်ဖြင့်ပြည့်စုံသောနှိမ်ချမှုတူမဟာတက်ကြီးဝါကြီးတော်ဝင်မိသားစုဝင်အားလုံးအပေါ်ကိုစစ်မှန်တဲ့ရိုသေလေးစားမှုကိုပြသခဲ့ပါတယ်။တော်ဝင်ဗိတ်တိတ်မြောက်ခြင်းအခမ်းအနားသို့တူမစတင်ဝင်ရောက်လာသည့်အချိန်မှစ၍နန်းတွင်အတွင်ပိုင်းရှိအဖို့အထစ်များကိုပြည်လဲစေပြီးငြိမ်းချမ်းမှုကိုဖန်တီးပေးနိုင်တဲ့စွမ်းရည်ဟာမင်းဆက်တည်ငြိမ်မှုအတွက်ဘရင်ကြီးအမှန်တကယ်ရှာဖွေနေတဲ့အရာဖြစ်ပါတယ်။မင်းသမီးစုတီတာဟာယဉ်ကျေးမှုတန်တမန်ဆန်ဆန်စကားပြောဆိုနိုင်မှုတို့နဲ့ပြည့်စုံပြီးတော်ဝင်အိမ်ထောင်စုရဲ့မိခင်ကြီးအဖြစ်တာဝန်ထမ်းဆောင်ဖို့အတွက်အကောင်းဆုံးသောအဖြစ်ပဲဖြစ်ပါတယ်။ဒီလိုနှိမ်ချမှုဟာတော်ဝင်မိသားစုကိုစီးလုံးစေဖို့အကူအညီပေးတဲ့မြင့်မားတဲ့ပညာရပ်ပုံစံတစ်မျိုးဖြစ်ပါတယ်။ဒူမဟာဒီကျေပြန့်တဲ့တော်ဝင်မိသားစုအတွင်းမှာချစ်ချင်းမြတ်တာနဲ့ဆက်ဆံရေးတွေကိုခိုင်မာတဲ့တန်ရောစင်တစ်ခုဖြစ်အောင်တည်ဆောက်နိုင်ခဲ့ပါတယ်။ဒူမကိုတော်ဝင်သားတော်သမီးတော်အားလုံးကချစ်ခင်မြတ်နိုးပြီးရိုသေလေးစားကြပါတယ်။ဒူမဟာဘလို့အခြေအနေမျိုးမှာမဆိုမိမိကိုယ်ကိုအပြစ်အနာစာမရှိအောင်ထိမ့်သိမ်းနေထိုင်တတ်ပါတယ်။အဆုံးသတ်မှာတော့မင်းသမီးစုထိတာကိုရွေးချယ်ခဲ့ခြင်းဟာနိုင်ငံတကာအတိုင်းအဝိုင်းစီတို့တည်ငြိမ်မှုရှိကြောင်းပြသလိုက်တဲ့အချက်ပြမှုတစ်ခုဖြစ်ပါတယ်။ကမ္ဘာကြီးဟာလင်းမြန်စွာပြောင်းလဲနေတဲ့အချိန်အခါမျိုးမှာ2026ခုနှစ်အရောက်ခိုင်မာတဲ့ပုံရိပ်တင်းကျပ်တဲ့စီကံကျေပြန့်တဲ့ဗဟုသုတနဲ့စွမ်းဆောင်ရည်တို့ရှိတဲ့မိဖုရားတစ်ပါးရှိနေခြင်းဟာကမ္ဘာစက်ခုံပေါ်မှာထိုင်းနိုင်ငံရဲ့ဂုဏ်ဒရက်နဲ့အရှိန်အဝါကိုမြင့်တင်ထိန်းသိမ်းဖို့အထောက်အကူဖြစ်စေမှာပါ။တည်ငြိမ်မှုရဲ့တင်ဂီတတစ်ခုနဲ့အနာဂတ်စီတို့လမ်းကင်လိုက်တဲ့ခြေလမ်းတလမ်းပဲဖြစ်ပါတယ်လို့လည်းတင်ပြထားပါတယ်ရှင်။အဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်။နောက်ဗီဒီယိုမှာပြန်တွေ့ပါမယ်ရှင်။